မင်္ဂလာပါ Grand Myma Air Show ကနေပြီးတော့ပြန်လိုက်ပါတယ်ကျွန်တော်ဒီနေ့တို့ဒုလဝီမဲ့တနက်လေးကတော့ပြင်းအားတွေမှာပြင်းအားအပြင်းဆုံးတနက်လေးဖြစ်တဲ့ M690 shotgun လေးကိုကျွန်တော်တို့ဒုလပြီးတော့ကြွတယ်ဒီကောင်လေး skin ပြည့်ပါတယ်အတော်ကောင်းတယ်ခင်ဗျာ okay သတိပေးနေတာတော့ဒီအောင်လူတွေတရိတ်ဆန်တွေကိုတော့မပြစ်ဖို့တော့ကျွန်တော်သတိပေးနေတယ်နော် okay ကျော်ထဲမှာပေါ်ပါတယ်ဆိုတော့ချက်လောက်ကြည့်ကြည့်အောင်ဗျာဟုတ်ကဲ့ဒီကောင်ပါပဲခင်ဗျာသူ့မှာ official market အနေနဲ့ကျွန်တော်ဒီမှာ M690 ဆိုပြီးတော့ရေးပြီးထားပါတယ်ဒီ shotgun လေးပါဝိရလေးခင်ဗျာဒါလည်းမိုက်တဲ့ပုံစံလေးကိုအနေထားချက်ကြည့်လိုက်ပါခင်ဗျာကျော်ဒီမှာဆိုရင် market အနေနဲ့ဒီကြတော့ရေးရတယ်ခင်ဗျာနော်ဟုတ်ကဲ့လူတွေသတော်ဝါတွေကိုတော့မပြစ်ဖို့တော့ဒါရက်ခံပါလေဒီတနက်ကိုပုံစံအနေထားဒီဇိုင်းကတော့တော်တော်လမ်းတယ်ခင်ဗျာအဲနောက်တစ်ခုသူ့မှာပါပါလဲဆိုတော့ shotgun ဆိုတော့တနက်တင်မပေါဘူးပေါ့ရောဒီကောင်မှာတင်ပါလေ shotgun နေတော့ရှိခင်ဗျာအခုလာတဲ့ဟာ690ကျတော့တင်မပေါဘူးကျော်ဒီကောင်ကိုစကုပ်ကို red တော့ပေါ့နော်စကုပ်တော့မဟုတ်ဘူးပေါ့ဟုတ်ဒီကောင်တက်လို့ရတယ်ခင်ဗျာဒီကောင်မှာလေဟုတ်ဒီလိုတက်ပြီးတော့ကျွန်တော်ဒီမှာချိန်ပြီးကျွန်တော်တို့ပြင်တော့ရတယ်ခင်ဗျာဒီလိုပုံစံလေးပါဒီမှာ laser pointer လေးပါပါလေခင်ဗျာ laser pointer လေးဟုတ်ဒီတော့ပိုင်းတဲ့ချိန်ပြီးတော့ပိုလိုချင်တဲ့ပြတ်ကိုတဲဒီအောင်လို့ပြစ်လို့ရတယ်เนาะဒီဇိုင်းကတော့သူကတော့ဒီဘွားနေပြီးတော့တွင်းရတာဖြစ်ပါတယ်ခင်ဗျာအဲပုံစံလေးကတော့ဒီနေ့အတိုင်းပဲပေါ့เนาะဟုတ်ကဲလားရမ်းပါလေโอเคကျွန်တော်ခြေတန်ထည့်ပြီးတော့ကျွန်တော်ဒီဘွားကိုပြပြမယ်เนาะဒီကကြောဒီနေရာထည့်တယ်ခင်ဗျာအရန်ပြစ်ပါလေဒီခဏကလေအေးကြောဒီမှာဖိတ်တယ်တော့သဘုတ်ဖြုတ်ပြစ်တယ်ကြောပြပြမယ်နော်ချီချီပါချရလားမသိဘူးဖိုးတယ်နော်တိုင်းကြီးကတော်ပြီးပြင်းတယ်ခင်ဗျာโอเคနောက်တစ်ချက်ပြပြအောင်နောက်ချက်ရည်ထဲထားလို့မလေးမကြတာပါအဲ့လိုမျိုးပြင်ပါလေနော်ဟုတ်အဲဒီကောင်တို့အနီးကစပီးဘူးတို့ဘာတို့ပြင်မယ်ဆိုရင်ခုံချင်းပေါက်ပါလေပြင်ရပါဘောနော်ချမ်းမိုက်ပါဟုတ်ကဲ့ကျွန်တော်ဒီ shotgun လေးကိုလိုရင်းနေဆိုရင်တော့ကျွန်တော်ရဲ့ brand name မှာချက်ပေါက်ဒါမှမဟုတ်ဖုန်းကိုဆက်သွယ်ပြီးတော့မှတ်နိုင်ပါတယ်เนาะဟုတ်ပြီเนาะမောင်းဒီတော့ဝိုင်းနေနေပါတော့เนาะပြင်ရင်လို့ပြလိုက်ပါတော့လောက်ပါလေဟုတ်ကဲ့လိုရင်ဆက်သွယ်ပြပါနော်အားလုံးကျေးဇူးတင်ပါတယ်နောက်မှတွေ့တော့